ไม่มีเลยงาเปล่าตาเลยกว่าเฮ้ยเอ้ยงารู้ไม่มีเนี่ยสิว่าเม้เนี่ยก็รู้ไม่มีหรอกงาเปล่ากูกว่าดิโลยกซ้อๆเนี่ยบลูยกปอกนี่แหละฮะเนี่ยงาลงอ่ะดูไม่เห็นน่ะมะเลยงาเนี่ยบลูยกปอกนี่แหละงาเนี่ยบลูยกปอกนี่แหละเด้ไม่ยกนี่แหละเปลี่ยนจิ๋อแม่นแล้วเปลี่ยนจิ๋อไหลอ้อมาพี่เลยงารู้อากูพี่ยังลงตัดล่ะว่าดีมาไม่เลยลูกบ่มาซ้อนนี่เลย ตัวอะไรตาจริงๆแม่กว่ากูเนี่ยยกเอออะไรสูรุษิเองกูเนี่ยงาเมี้ยนๆน่ะเนี่ยกูอ่ะสาวมานี่กูไปไล่มั้ยเนาะเออไอ้งาน้าก็ลงว่าไม่กล้ามีสิเนี่ยตัดลงว่าแล้วแม่กั่นแท้ไล่มาเออแกจะไล่มั้ยล่ะพี่ดีกินไล่ว่าป๊าๆมาเย็นมานักกะเจียวเออมะเลตู้ยกกูเนี่ยลาพี่แล้วมะเลฮะนี่ยกกะเลยละดาดไลท์โหลิชีกาจ่ายท่าได้ยกเนาะ เมียก็เลยแล้วดันไลท์โหลิชีกาจ่ายท่าได้ยกเนาะเออจำไม่ได้ดูตั้งไม่ออกเฮ้ยมีอยู่กูเนี่ยเลยใส่ဝင်ซาเสียมโลเมียตางาใส่ဝင်ซาไม่เสียเนี่ยอ๋อยีอะไรงาเนี่ยใส่ဝင်ซาอ่ะมั้ยโอ๊ยเจ๊โอ๊ยเจ๊บ่เป็นไรสุดาสุดาสุดาน่ะมาเลยพญาตุสุแล้วสุดาเอาเนี่ยเนาะยังคงเพื่อชื่อตะโกจีพญาดิปัดไปสุดาแล้วนี่สุดาไม่เปลี่ยนมัดท่าอะมะเลยสุดาไม่จําเลยโกเนี่ยพญาเนี่ยจิญอยู่พี่ตาเนาะ เมลูไม่จี้ได้ท่าเนาะดีซาวมาเนี่ยซีแกนนี่ชื่อเลยเนาะอะมะเลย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 ผมมันเพี้ยได้เลยเพี้ยได้เลยนอกบ้าจะบั้นหนีเอาฉไปไล่มั้ยตะคาเลยอะมะเลจะตาเลยอะมะเลไบค์ซาวนี่เราข้างเลยจ้าอีเวซีล่ะแกซ่าแต่น่าลุ่มเนี่ยอะมะเลจะตามเข้ากว่าจ้าอืมเอ๊ะ ไซมันเดียวกันไซมันเลยไม่ด้วยอ่ะอ๋ออ๋อไซมันอ่ะฉันจะคุยกับไอ้สัตว์เล่าเนี่ยแหละแต่มันไม่รู้อ่ะไซมันเฮ้ไอ้อะไรตัวไซมันสุรุ่ยพี่หนีบ่หันหน้าเห็นเฮ้สมวันตาเลยด่าเฮ้วันตาเลยด่าอ๋อตู่ตุ่ยจังนะอ๋อเปล่าอ๋อเนาะบ้ามันเนี่ยตู่มันเนี่ยพี่บ่ามาตู่ชี้เนี่ยไล่ปุ๊บพี่ตาเนี่ย สิ่งผู้เขาในห้องเลยว่าสิ่งผู้เขาเหรอเซ็งซึ่งกูเห็นมาอ่ะแค่นั้นอ๋อในทวดตัวไปเลยฮะอะไรจีรจีไปเอาทำไมตัวในสิ่งตรงนั้นเราตัวพี่ว่าสิ่งมีชีวิตบ่เนี่ยเอ็งก็น่าจะอยากรู้เรื่องตัวที่อยากรู้นี่มาวะอะไรตัวที่อยากรู้ฮะนี่มาสิ่งแบบบูมาเนี่ยกูยังตัวเตะจ้าสองสามมาวะ มากูไม่รู้จะยอมมาเนี่ยได้ครับอ๋อพี่งาไซมิชเนี่ยไลฟ์บุ๋มเป็นอะไรล่ะน้องลูกน้องพี่บ่าอะไรบุ๋มเนี่ยใช่ยังเนาะโอเคเนาะเอ๊ะก็มีอาตัวเนาะเดี๋ยวพี่ลิงก์ไปเสียอ่ะแม่ถ้าไม่ถ้าไม่เรียนตัวยามาสุดแล้วตัวยามาต้องเรียนเลยวันนี้แหละเดี๋ยวจะพี่ลิงก์ไปเสียอ่ะเนาะ
Bilmiyorum, bilmiyorum. Saymay. Saymay, mama mia ma lai de. Nao de ba ja yin ne studio ma tan twin lo ya bi de. Ta kai la. Saymay ko nao wa ma la. Saymay. Saymay o ko surprise lo sia de khu shi ye. Ba mia le. Di ma. Saymay twa ko tchin de lo tha. ကကောအဟောကကောဟာအစောတော့တက်ကိုဆိုလေ့ကျင့်ပေးနေတာနေကြီးမသိလို့အိမ်လာလိုက်မိတယ်။နေကြီးပေးနေအောင်မဟုတ်ပါဘူး။စိုင်းမိုင်ဆိုဖို့တချင်းတက်လာပြီ။အော်နေကြီးမဆိုချင်လို့ညနေတက်ချင်တာကကော။မဟုတ်နေကြီး။ဒါချင်းတက်ပါ။စိုင်းမောင်နေကြီးကကိုရုကုံကြီးလူတွေကြီးပဲလေ။ကုံမကြီးကလူတွေချင်းချင်းဆိုတော့မောင်နှမချင်းတပွဲ ခေမကူညာမှာပဲလေကကောကလည်းဟိုနေကြီးကလေဒီချင်းကိုမဆိုချင်ဘူးဆိုတော့ဆိုင်မန်တိတ်တိတ်ချင်းမသက်ပါကကောအကြီးကိုလိုတကူသွားဆောင်ပြီအိုကေလေနေကြီးလည်းပိုက်ဆံတာနဲ့အတော်ပဲအော်ဆိုင်မန်ခုနကနေကြီးစကားကိုတမျိုးမထင်နဲ့နော်စိတ်ထဲမှာလည်းမထားနဲ့ဘာပဲဖြစ်ဖြစ်လိုရာရှိရင်နေကြီးကိုလာမေးပေါ့နေကြီးကဆိုင်မန်ထက်စီနီယာဆိုတော့မေးလို့ရပါတယ်နော်ဟုတ်ကဲ့ပါနေကြီးသွားမယ်ကက ရေးပေးထားတဲ့ခြင်းပဲကိုကာယံကဘာလို့သူရေးတဲ့ခြင်းလို့ပြောသွားရတာလဲဟမ်ကိုထိမဲ့အိတ်သေးဘူးလားညီနမအိမ်အတန်နေပြက်ကုန်မယ်နော်ဟိုဆိုင်းမိုင်ကိုကာယံကိုစောင့်နေရပါလိမ့်ဟင်တားပဲသွားလို့လဲဟိုကိုကာယံကမန်နေဂျင်ဝင်ထိုင်နေပြုံးထွက်သွားပါလိ ตาโหถ้าပြောเสียชิโลเลยกิษาชิโลล่ะโอเคหนูสมัยเมียเสียเลยชิโลป่ะเมียเสียชิเอ็มบ่เลยทีฉิ่งที่สร้างเนี่ยสรอกบ่กิษาเลยอี้จิโลล่ะโอเคอันนี้แกป่ะตั้วไอ้ไลท์ดอกเลยอตันนี่เป็ดนี่แม้นอกตะบัดจ้าโลชินแล้วสตูดิโอก็แน่ဝင်อ่ะมาไอ้ไลท์ดอกเนาะโอเคโหอะสู่สมัยมะแน่จ้าเรามาไปมีไล่ป่ะมั้ย โอเคต้องกินอยู่ป่ะเนี่ยดีเตียวแหละเนจีวินเดลงมาเวล่ะคลีเนี่ยแหละไม่เลวนี่จิโอซีเยติมาทุบไปได้ล่ะกูกูซีซีนี่บาร์เนจีอ่ะทําไม ခုနေကြီးရဲ့အောင်မြင်နေတဲ့အချိန်လေးကိုတော့နေကြီးခဏလောက်ထိန်းထားပါဦး။ကိုကိုကလည်းဒီအချိန်နဲ့ဘလို့မှထိန်းထားလို့မရတော့ဘူးကိုကိုရဲ့ရှိုးဝဲတွေမှာဆိုရင်လေနေကြီးကိုလူတွေကတချင်းတက်တောင်းနေကြပြီ။အဲ့ဆိုကိုအချိန်ခဏလေးပဲစောင့်ပြီ။ကိုကိုကနေကြီးတို့တချင်းတက်ပေးတာ။တချင်း။တချင်းဆိုလို့လေခုနကတော့ကိုကိုစိုင်းမန်ကိုပေးတာ။ဘယ်ရတဲ့ချင်းလဲ။ အော်ဟိုအဲ့တချင်းကနေကြီးနဲ့မလိုက်တာနေကြီးလေးနဲ့မလိုက်လို့ကိုကိုကစိုင်းမန်ကိုပေးလိုက်တာလीမရအောင်ကွာမရအောင်။
အဲ့ဒါချင်းကိုလေနေကြည့်စိုးခြင်းနဲ့အဲ့တော့ဆိုင်းမန်ကိုပေးထားတဲ့ချင်းကိုနေကြည့်ကိုပေးနော်နော်ဟေးကြီးဆိုင်းမန်ကိုပေးထားတဲ့ချင်းကိုနေကြည့်ကိုပေးနော်နော်ဟေးကြီးမင်းဖြစ်ချင်တာအားလုံးငါလိုက်လုပေးနေရမှာလားမင်းအခုလို့အောင်မြင်လောင်းမင်းကဘသူကတချင်းကိုရွေးပေးခဲ့တာဆိုမင်းမိနေပြီလားဘယ်တချင်းကဘသူနဲ့လိုက်လဲဆိုတာငါသိလို့ပြောပြနေတာအားလေမင်းအခုလို့အောင်မြင်လာတဲ့အချိန်ကျတော့ငါပြောတဲ့စကားတွေနားမထောင်ပဲနဲ့မင်းလှုပ်ချင်တိုင်းလှုပ်တော့မှာပေါ့အဲ့ဆိုလေမင်းလှုပ်ချင်တိုင်းလှုပ်တော့အော်ကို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 ကလည်းမပြတ်မနဲ့ဟောကိုကိုရဲ့ဟိုစိတ်ဆိုးသွားလားနေတီတောင်းမှမှာတဲ့ကိုကိုရဲ့နေတီကလေတချင်းအစ်တီလှုပ်ချင်တာနဲ့စိတ်ဆိုးပြီးတော့ပြောလိုက်မိတာပါအဲ့တချင်းကနေတီနဲ့မလိုက်လို့ကိုကိုမပေးဘူးဆိုတာကိုနေတီသိပါတယ်ကိုကိုရဲ့နော်သင်ဆုံးနေနော်မျက်နှာရလည်းပြုံးထားပါပြုံးပြုံးစို့ဒီလူမပေါ့ကွယ你記得個屁漏漏沒填你了啦你沒啦。誒。啊開呢一台我滴滴喳喳了。你媽耶。這老的狗也對滴死吧。死喳。塞埋阿愧不透給給掃。狗也康鬆撇好死死裡面。哦塞埋阿愧不透給說滴也掰沒不好過。นานี่มากูอีแท้ตองล้อนี่บาล่ะนี่มาผิดเสียจริงนะไทน่ะเปียวกูผิดเอาลงไปมั้ยโอ้ขนาดนี้ขนาดนี้โอ้ดีแล้วมานี่ซ้ายใหม่นี่ได้เลขสาวที่จ่ายยีไปหาได้โหผิดหน่อยนี่ม้วยโออํานาจสงกุญญีไปบาเนาะกูเสียใจ
ဖြစ်အောင်စီစဉ်ပေးမယ်။အော်ဟိုကိုယ်ဟိုမှုန့်ပြန်လိုက်မှာနော်။ပြန်တော့မလို့လား။ဟုတ်။ကိုယ်လိုက်ပို့ပေးမယ လေးတွေ့ထားတည်လောက်လေအာနည်းနည်းလောက်ဝယ်ချင်လို့စိတ်မျိုးလေးပတ်စံပေးပါလားညီရဲဘာပွဲမှလည်းမရှိဘဲနဲ့ဘာကိစ္စဝယ်ချင်ရတာလို့ဟာဦးလေးကလည်းကို့မိမကိုလက်လက်ပပလေးနေရမမြင်ချင်ဘူးလားလို့ကဲပူရီပြောမနေနဲ့ငါစကားနေပတ်စံအကုန်မခံနိုင်ဘူးကဲနေမှာလားနေစမ်းပါဟဲ့အမတုံးစားမရတဲ့ဘူးကစီနဲ့ကော်တရားကြီးသမီးစိန်နုသမီးစိန်နုရေခေါ်နေတယ်ဟဲ့ဘီရတယ်လန့်တာဟိုသမီးဘွားလေနေမကောင်းဖြစ်နေတယ်သမီးရဲ့အဲ့ဒါအမေမာလေဟိုဆေးဝယ်တိုက်ဖို့ပတ်စံလည်းမရှိဘူးသမီးရဲ့အဲ့ဒါသမီးမာရှိလားအမေကိုပေးပါလားအမေကဆေးဝယ်မောင်းဟုတ်လို့လားမအေယိုများအေးမယုံတင်ကရှိလိုက်တာဆေးဝယ်ပါမယ်ဆိုသူမှလည်းဘလို့လို့ရှိမှာတော့အမေရဲ့ဟိုမြောက်ကြစီမှာလေနည်းနည်းပါပါတောင်းကြည့်ပါလားအောင်မလေးအမေရဲ့ပေးနေပါဦးမယ်ဒင်းကနော်ဟိုနှစ်ချီကိုလေငပိလောက်ပြီးတော့စားနေတယ်လူကြီးဟုတ်ဟုတ်အမေဟေးကျုပ်ကလေအေးဒင်းစီကတောင်းတော့နေသူပြီးတဲ့လောက်ပဲကျုပ်တော့မှာတော့ဒီဘောဟုတ်တယ်အဲ့တော့လေကျုပ်ကကျုပ်လိုချင်လားသူတော့ရင်ဟိုသူကျုပ်တုံးချင်တော့တုံးလို့ရပြီတော့တိလားဟုတ်တယ်အဲ့ဒါဟုတ်တယ်အဲ့ဒါဟုတ်တယ်အမေအမေ
ခဏလေးစောင့်နော်မေလာစောင့်အေးအေးမြတ်မြတ်ပါမြတ်မြတ်ပါဒီပမီးရေကြာလိုက်တာမြန်မြန်လို့မြန်မြန်လို့ခဲ့ကြာလိုက်တာဘာလို့မဟုတ်ဘူးဟာမီးရောက်လာဒီမှာကြာလိုက်တာဟိုအဖွားတွေလေးဒါစိတ်ဝင်ဝင်ဆိုင်ရောအဖောက်တာနဲ့စိတ်ဝင်တယ်နော်ဟုတ်ပြီဟုတ်ပြီဟုတ်ပြီဟိုစေးသွားဝင်အောင်မှာဆိုတော့လေဟိုအမေပွားတော့မယ်နော်ယေစုတင်နဲ့သမီးလေးယေစုတင်ဟဲ့ဟိုနေမြန်မြန်လုပ်တော့ဒီနေ့ကစစ်စေးပေါ်မှာကွာเฮ้ยๆๆเต้ตะฉันว่าลงล่ะวะยอมพวกว่าอ่ากว่าแม่ๆลงกว่าอะกูอะกูโหดีมานี่อะลุลีบานี่ไม่รู้ล่ะฉันเอาลุลงฉันเลยลุดิเหรอชื่อวะทําไมงาลุดิอ่ะจันเนาะเต็มแม่เลยแม่ไม่ลงไหนมาวะยาวอะไรกว่าฉันเอาลงไหนมาอะลุจันเนี่ยจออายให้ลุกูเลยก้าวมั้ยลิถ้าซวยเนาะมีณีซ้าณีเนี่ยวนไล่ไม่งงาตะนี้งาเราเปลี่ยนมั้ยจริงน่ะล่ะโหจริงน่ะว่ะกว่าหอบถ้าซวยเองแม่อ่ะกูมาสะลงมาสรอกตัววะขาไปยังวะ2500ရပါတယ်ကွယ်အကျွန်တော်အလုပ်ဆက်နေတာရပါတယ်ကွယ်ဘယ်လိုလဲဘယ်လိုလဲဟုတ်တယ်လိုက်နော်ဟုတ်ကဲ့ကွယ်ကျွန်တော်ဟုတ်တယ်ဟေးဆောင်နေမြဲလုံးနော်ဟောကွာအာယုံပါပဲဟောဒါတွေဟိုအာပေါ်တစ်ချက်တင်လိုက်နော်ဟုတ်ကဲ့ဆောင်ကိုကတစ်ချက်နည်းနည်းပြပေးလိုက်ဟုတ်ကဲ့ဟေးဟာမြန်လုံးပါကွာဟုတ်ကြောင့်ဒီမှာဘာလုပ်လာလဲအပြင်မသွားမင်းမကူလားမဟုတ်သေးဟောကျွန်တော်ဒီမှာရှုပ်နေလို့လေဟိုအဝင်ရှင်းပေးနေတာမင်းဘယ်သူကရှင်းခိုင်းလို့လဲဘယ်သူမှမရှင်းခိုင်းပါဘူးကျွန်တော်သွားရင်းနဲ့အမြင်မတော်လို့ဝင်ရှင်းပေးတာအမြင်မတော်လို့အိမ်သားထဲမှာဘေးစင်ပြတ်နေတာကြတော့အမြင်တော်တယ်ပေါ့ကတ်စတမာတွေအစင်မပြေတဲ့ကိစ္စဆိုငါဘယ်သူမှဘာမှလာမပြောဘူးသွားဘေးစင်မြင်မှုကိစ္စကိုသွားလို့ကြောဘေးစင်ပြင်းတဲ့လူကျွန်တော်ဗမာသားချာလမ်းထိပ်မှာဆောက်လို့ရလုံငန်းတစ်ခုရှိတယ်အဲ့မှာတော့ခေါက်ခဲ့ပြင်ယုံပဲလို့ပြောပြီးခေါ်လာခဲ့တော့ခုသွားလိုက်ဟုတ်ကဲ့ထားခဲ့လိုက်ထားခဲ့လိုက်သူကောင်းမမသိချုံဟုတ်ဟွာကျွန်တော်ဒီဆိုင်ကတာဝန်ခံနဲ့တွေ့ကြလို့အော်ကျွန်တော်သွားခေါ်ပြီးပါခိုင်းထန်ဆိုင်ဟုတ်ဟုတ်ဒီဘက်ဘယ်သက်ရှိလို့လဲဗျဟုတ်ဟိုကျွန်တော်ကလေဒီလမ်းထိပ်ကဥက္ကကရဲ့ဆင်တင်စားသောက်ဆိုင်ပါကျွန်တော်ဆိုင်မှာဘေးစင်ပြတ်နေတော့ဒီဆိုင်ထဲမှာများပြင်တတ်တဲ့သူများရှိမလားအကူညီလာတောင်းတာပါအရေးကြီးလို့ကူညီလို့ရရင်ကူညီပေးပါဗျာခဏဆောင်ညီလေးရောခဏလေးဟောဘေးစင်ပြတ်နေလို့လေကွာကြည့်လို့ပေးလိုက်အောင်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လိုက်ပါလိုက်ငါတက်ရစင်ပြီလားဟိုဒီဘယ်လောက်ရောက်လဲ2000ရောက်ရေးနင်တော့ကြည့်လို့ကွာလာနင်လေးကြာစစ်ဆေးပါမှာဆိုတော့မမိုက်
ကိုကရန်ခန်းထဲမှာရှိတာအော်ဘာသူများလဲလို့ဘာလဲနင်ကအိမ်မှာတွေ့တာမွာလို့ကုမ္ပဏီထိလာပြီးတွေ့တာလားမမြင်ဘူးမူးမြင့်ထင်းဆိုတာဒါမျိုးပြောတာနဲ့တူပါတယ်နင်စကားကိုဘယ်လိုပြောလိုက်တာနင်စကားတွေဘယ်အတိတ်ဘယ်ဒီရောက်သွားမလဲတော့မစဉ်းစားမိဘူးလားစကားကိုငါစကားနှောင်းရပုံစံမျိုးလာမပြောနဲ့တော့မင်းပြောနေရကိုကန်ရဲ့အကြောင်းကဘလို့လုပ်လဲအမလေးကြောက်လိုက်တာကြောက်လိုက်တာဟုတ်တာပဲငါဒီကုမ္ပဏီတထေးမရဲ့ချွေးမလောင်းနေရလေးနဲ့ပြောနေတာမိသွားလို့ပါ sorry နော်ဒီပါဇက်ကိုပိတ်ထားလိုက်နော်ရာရာကိုနဲ့နိုင်မရိုင်းပုံစံမျိုးလာမလုပ်နဲ့နေဆက်ပြောနေမှာသူနေအဲ့ညစ်ပတ်နေပါဇက်ကြီးပိုးသက်စင်းနဲ့ဆေးပလိုက်မယ်အမလေးကြောက်လိုက်တာကြောက်လိုက်တာလက်ကြည့်လိုက်လေလက်ကြည့်လိုက်ပါလားငါညံဒီတိုင်းကြည့်နေမှမှန်နေလားလက်ကြည့်လိုက်လေလာလာတော့ကြပါတော့တော့ကြပါတော့အန်တီမူရလာလို့တွေ့သွားရင်အစုခံနေရပါဦးမယ်ကိုကာရဟင်းကသူ့ခန်းထဲမှာသူရှိနေပါတယ်ဝင်ခဲ့ပါဆိုင်မိုင်ထိုင်နေဆိုင်မိုင်ဟိုဆိုင်မိုင်ကိုကိုင်ရအောင်မေးစရာရှိလို့ပါမေးလေမနေ့ကတော့လည်းဆိုင်မိုင်ကိုကိုင်ရအောင်မေးဖို့အတွက်ဆိုပြီးတော့စောင့်နေသေးတယ်ဟုတ်တယ်မနေ့ကနေကြီးနဲ့စာတောက်ဆိုင်သွားတော့အမတငယ်ချင်းတယောက်နဲ့တွေ့ရလေမတွေ့ရကြပြီဆိုတော့စကားတွေကောင်းနေတယ်မိုးလည်းချုပ်သွားအဲ့ဒါသူ့စီမှာပဲလိုက်တော့တာอ๋อไซมายนี่จีนี่တော့မဟုတ်เนาะอ๋อไซมายอ่ะကိုကာရဲ့ကိုဝေးကိုတာကိစ္စတွေသိချင်တာမဟုတ်ပါဘူးไซมายသိချင်တာဆက်မခဏနေเนาะဟယ်လိုဟုတ်ကဲ့အခုလာဟုတ်ပြီဟုတ်ပြီအဲ့ဆိုကျွန်တော်လာခဲ့လိုက်မယ်လीโอเคโอเคအဲ့ဆိုဒါပဲเนาะไซมายကိုအရေးကြီးကိစ္စရှိလို့တွားလိုက်အောင်မယ်နော်ကိုအိမ်ရောက်မှပြောမယ်လीနော ကြည့်ပြီးတာတချင်းอ่ะဘာလို့ကိုတချင်းနဲ့တူနေอ่ะဟာဆမ်းမောလိုက်တာဟာငါနေကိုလိုက်ရှာနေတာဘာပြောတယ်ကြီးလို့လဲအော်အေးဟိုအိမ်မှာခြေထွေးရောက်နေတယ်ဟာအာနင်းနဲ့တွေ့ချင်လို့တဲ့ခြေစစ်ရောက်နေတယ်ရန်ကုန်ရောက်နေရလားဟုတ်တယ်ဘယ်သူနဲ့လာလဲအလုတ်လာလုတ်တာလားဩအဲ့ဒါတော့ငါလည်းမသိဘူးလေဟာသူလာကမှနင်းမေးကြည့်လိုက်လေညနေကျရင်ကိုရဲကသူ့လိုက်ပုံမယ်တဲ့ဆမ်းမယ်နေ့မြတ်တိုင်းကဘာဖြစ်သွားလဲကိုရဲတန်ကြားတယ်ဆိုတာနဲ့အေးငါပြောလိုက်မယ်ကိုရဲကိုနေ့ရှိအောင်မလာဖို့ငါပြောလိုက်မယ်ဟုတ်ပြီလားငါဘာပြောနေလို့လဲဆိုင်မိုင်ဆိုင်မိုင်အဲ့ဒီမနက်ဖြန်စတူဒီယိုဝင်ရမှာဆိုတော့စိတ်လှုပ်ရှားနေရလားဟုတ်လား
ဟုတ်ဟိုစိုင်းမိုင်စိတ်ကြီးအရန်လှုပ်ရှားနေတယ်။ဘောလေဟိုဒါနဲ့စိုင်းမိုင်လေးပွင့်နေကြရင်ဝတ်လို့ရအောင်ဆိုပြီးတော့အင်ဂျင်ဒီဇိုင်းတစ်ခုဆွဲထားရရှိတယ်။အဲ့ဒီပြကြည့်လို့ရလား။အေးအေးပြပြမမဟုတ်လိုက်လားအေးဟုတ်ပြီဟုတ်ပြီအဲ့ဒီဒီဇိုင်နာကိုပြကြည့်မယ်လေဟုတ်ကျေးဇူးပါနေမင်္ဂလာပါအန်တီနေကောင်းသွားပြီပေါ့ကောင်းသွားပြီအန်တီပြည့်သက်တွေပေးတဲ့အားပေးစကားတန်ရဲ့ပြောပေးတဲ့တည်းအချစ်တည်းကြောင့်နေချင်နေကောင်းတော့ပါပဲအာဩစရာပဲเนาะတဲ့ဆွမ်းတဲ့ပြီးသက်တည်းပါလားဟင်အိုးအန်ဒီဘာကိုပြောရလဲရှင်နေချင်နားမလဲလို့ဘာမှမဟုတ်ဘူးအောင်မြင်မှုကိုဆက်လက်ထိန်းသားနိုင်ပါစေလို့ဆုတောင်းပေးပါတယ်ပေးရဆုနဲ့ပြည့်ပါစေအန်ဒီဩအနီရုံစကားပြောနေရတဲ့နဲ့နှောက်ရက်မိသွားပြီ။ဟိုနေကြီးကိုခွင့်ပြုပါအောင်နော်။နေကြီးကိုကိုအဲဟိုကိုကန်းစီသွားမလို့မအားဘူးမအားဘူး။ตาလည်းမရှိဘူး။စိုက်မှန်ခွေကိစ္စနဲ့အလုရှုပ်နေ။အော်အော်အော်ဟုတ်သားပဲ။နေကြီးမိသွားလို့နေကြီးကိုခွင့်ပြုပါအောင်အန်ဒီ။ကောင်းပါပြီ။ဆိုင်မိုင်သူကယူဆိုင်မနေပါနဲ့နော်ကိုလုတ်ချက်ရှိရဆက်လုပ်ကဲလုတ်အေးစေးလုတ်ကဲလေးလိုက်ဒုက္ခရလားရရစစ်စမဲကဲဒီနေ့အတွက်ကုန်နေရတာနောက်ဆုံးပဲเออเตี่ยวก็แหละลงซิ้นจ๋ายลาแก่บาสู่ดาส่องกูลาแก่บอดพี่เรียนลิลี่อ่ะพี่มาลิกูรอชองกูมาไปปอลารอเลยฮึลิลี่ဟိုသမီးသွားလိုက်အောင်မယ်နော်ဟိုပတ်စံတွေကိုတော့နောက်နေ့မှပေါင်းလိုက်တော့မယ်အေးဟုတ်ဟုတ်အဲ့သွားပြီမလေးနေစုံဒီမလေးကူမပဲပေါ်လာတယ်ကဲပြေအောင်စောင့်နေရကြာအောင်လို့လားချစ်တယ်တိတ်တော့မကြာသေးပါဘူးအခုမှပဲလောက်ကပြေးတာအဲ့ပါလေပြေးစမ်းငါတွက်လာရုပ်ကြီးရဘလို့ဖြစ်သွားရလဲဆိုင်မိုင်အတွက်ဆိုတာတည်ပြီးသားပါရဲ့နင်းရလဲဟွရဲတော့ကလေချစ်ချစ်အတွက်ဆိုဘယ်တော့မှသတိမရဘူးရော့ကိုပန်းကိုပြန်ယူဟိုမဆိုင်မိုင်စောင့်နေဦးမယ်သွားကြမယ်လေသွားမယ်လေလာလာသွားမယ်အေးရကြည်ရလုံးဝင်တာတော့ဘလောက်မှမကြနာကြုံဝဲလူတွေပါနေဖြစ်ဟဲ့ရပါလဲမင်းကနာကြတော့ပြီဆိုတော့အသေးခွင့်နေရလားဟာမင်းကလေကိုကျွန်လောက်ကိုလျှောက်လိုက်ဒီလျှောက်လိုက်နဲ့ဘာဖြစ်နေလဲကျွန်တော်တူတွေကိုစိတ်ပူလို့ပါဆရာမင်းတူတွေကဘာဖြစ်လို့လဲဟိုဒီညရက်ွက်တိုင်းမှာစီမံချက်ရှိတော့ဟိုပတ်ကင်းလှည့်မယ်လို့ရက်စကန်သတင်းကြားခဲ့လို့ပါကျွန်တော်ညီရညနေဆိုလို့ချင်းဆိုင်ကနေထွက်ပြီးတော့ရွက်ထပ်တော့တက်ကြတော့လေအဲ့ပတ်ကင်းနဲ့သွားတိုးမှဆိုလို့ပါဆရာဒီညပတ်ကင်းတွေလှည့်မယ်ဆိုတာသိကြလားသိကြပါဆရာကျွန်တော်ညနေကရဲစခန်းသားဆိုင်ရနေပြီးတော့ကြားခဲ့တာပါဆရာဟ
ကျွန်တော်ခွင့်ပြုပါတယ်အကြီးပဲဟာကိုရဲဟိုမယ်ချစ်စင်ဘာလဲဘုန်းတလိုက်တာငါလေနဲ့နောက်တစ်ခေါက်ထပ်တွေ့လိမ့်မယ်ထင်အောင်မထင်တာအဲ့ဒါအမလဲနင်ပြောတဲ့ပုံစံလေငါသေရောပြန်လာပုံစံတိုင်းဟာထမ်းတဲ့နောက်ခုပပနေနေလဲဂျင်းနဲ့တူနေမြာလေကိုဘာလို့လုံနေလဲခု။အော်ဒီလိုပါပဲ။အော်ငါတောငွေသက်ပါရဲ့အလုပ်လေးလုပ်နေ။စံထမ်းလည်းထမ်းနေပေါ့ကွာ။တောငွေသက်လေးပါလေးပါတဲ့လုပ်။ဟွန်းစံထမ်းလည်းထမ်းနေပေါ့။နေအလုပ်ကျန်းကြီးလုပ်နေတာလား။အစစ်ဟုတ်ပြီလားရဲ့။စမ်းမှန်ရလေ။ငါအချောင်းဆိုပင်မဲ့အကုလောက်တဲ့ဗလာတော့ရှိပါရဲ့။နင်ကစစ်စစ်လေ။သူများကြီးလို့ငါညောင်မဟုတ်ဘူး။ဝက်စီပါဝက်စီပါโอ้ท่านเนี่ยอพ่อเหรอนี่ก้าวเองล่ะคว้าปู่ล่ะคว้าปู่ก็တော့เงินถั่วตั้วพี่เนี่ยใต้นี่ไม่ก้าวฮะนี่ก็ตรีอะไรเลยหมาไล่ไปเลยมาเลยอคู่อคุยทุบกู조사နေเลยงาอคุยทุบลูกปะสันนี่ย่าได้คาจ้ะเองอพ่อมาเตชะทอดกันไหนมาป่ะผิดบ่แกบาญีนุฤทธิ์ทําไมอลวนเตนี่ล่ะโมชุบเลยมั้ยตะแกโลอลวนเตเจินเนี่ยဆိုလို့ရှင်ငါတို့ sign design มาตั้วထိုင်มั้ยအဲ့ကြောင့်မှအလွမ်းတယ်ကြဟုတ်ပြီလားเนาะဟုတ်တယ်ဝေပေါင်းပြောတာငါလက်ခံတယ်ကဲတော်ကြောင်ဒါငါကိုရတော့မယ်ပါမယ်အာညင်းငါညင်းဟာအဲ့မဆူမချောက်မှာဘယ်ကနေဘလို့ရောက်တာတိနောက်ထပ်အမိုက်တစ်ခုကထပ်ပြီးတိုးလာတယ်ဟယ်လိုခဏလေးနော်ညီမပြောထားတဲ့ကိစ္စဒီနေ့ညအဆင်ပြေအားတည်ပြတာဟမ်ဘာဖြစ်လို့လဲကိုကြီးဒီနေ့ညမျိုးနဲ့တခုလုံးပတ်ကင်းနေလှမ်းမယ်တဲ့အဲဒီနေ့ညအဆင်မပြေဘူးဒီနေ့ညလှုပ်ရှားလိုက်မယ်ဆိုရင်အားလုံးပြဿနာတက်သွားနိုင်တယ်ငါနဲ့နော်အနောက်ရက်တည်းကတခုပြီးတခုဝင်နေတော့တာပဲဘာဖြစ်တာညီမဒီနေ့ညအဆင်မပြေလဲနောက်နေ့ညပေါ့ကိုကြီးတွေအားလုံးအဆင်သင့်ပြောင်းလှုပ်ခန်းထားလိုက်မယ်ပြီးညီမဖုံးဆက်လိုက်မယ်ဆိုင်မိုင်ဆိုင်မိုင်နင်တိတ်ကံကောင်းနေပေါ့လေဟွဒါမဲ့နင်အမြဲကံမကောင်းနိုင်ပါဘူးနင်ကမသိသေးဘူးနဲ့တူတယ်မားရဲ့နာမည်ကလေတင်တင်ပြန်မွေးတဲ့ဟုတ်အားငါ့ရဲ့အနုပညာနာမည်နော်မသိသေးရင်လေနင်ရဲ့အုံနောက်ထဲမှာမှတ်ထားလို့ပါလေစိတ်ကိုအရင်ဆုံးတည်ငြိမ်အောင်ထားပြီးတော့မှတခြင်းစာသားတွေကိုခံစားပြီးဆိုเออซิๆเว้ยดีกองนี้อ่ะมาจาเกินมาง่าอป่ายผิดตรงล่ะดิกว่างาไอ้ปะสันเอาช่างเอาชาจิ๋วเนี่ยเฮ้ปะสันนี่อันตรายนี่ไม่รู้ชามา